Hello, my name is Lava. So now we are in the Shinbia Bimau Tara. I'm a tourist. Today, we are going to go. We are going to go to the Shinbia Lizard. We are going to go to the Shinbia Lizard.ဝဘရလာဝဘိုးဝါနဲ့ပြုလို့တယ်အဆန်ကအကျော်ကမှာ24ဆန်ပါဝင်တယ်ပေါ့နော်24အတန်ပေါ့24ဟိုအရွက်ပါဝင်တယ်ပေါ့နော်အဲတန်ပါလဲတန်ပရလာကိုတန်နဲ့ပြုလို့တယ်သူလည်း24ဆန်ပဲအဲကြီးကိုလည်းကြီးနဲ့ပြုလို့တယ်အဆန်နဲ့အရွက်ကလည်း24ဆန်ပါရတယ်နော်တချို့ကဝဘရလာကိုသစ်သားနဲ့လုပ်တယ်ဒါပေမဲ့ဝါပရလာအတန်တော့မကောင်းဘူးနော်ဝဘပဒလာအိမ်လေးဆိုရင်ကျွန်တော်အခုဒီပုံလေးပြမယ်ပြတာလေးကိုတစ်ချက်လောက်အဲဟိုကြည့်လို့ပါတော့သူကလောင်းလေးပုံစံရှိတယ်ပေါ့လောင်းလေးပုံလေးလောင်းလေးပုံစံလေးရှိတယ်အဲလောင်းလေးအဲဒီလိုလေးပေါ့နော်လောင်းလေးပုံစံလေးရှိတယ်ပြီးတော့အလယ်မှာအဲရှိတယ်ပုံစံရှိတယ်အလယ်တက်တက်မှာလက်ခတ်ထက်ရအန်လေးပေါ့ဒါလေးပေါ့အဲဒါလေးပါတယ်ပြီးတော့ဝါပဒလာအိမ်ကိုအဓိကတော့အတန်လုံးကြီးကိုတုံးတာပေါ့နော်တော်ဝင်ဝိုင်းနေမှာကြတော့ဒီလိုမဟုတ်တော့ဘူးအခုကမင်္ဂလာဆောင်မှာဟိုတခန်းတနာနဲ့လုံးမဲ့ရင်ဒီအာတိတားအိမ်တော့မဟုတ်တော့ဘူးเนาะအဲဘလိုအိမ်ဖြစ်သွားလဲဆိုမှန်စီစီချမှန်စီချအဲဒီလိုမျိုးလေးမှန်စီစီချအိမ်လေးနေပေါ့เนาะတခန်းတနာအဲလိုဟိုအသုံးပြကြတယ်ပေါ့เนาะနောက်ဝါပရလာမှာခုနတန်စင်လို့ခေါ်တယ်ဒိုရီမီဖာဆိုလာတီတူတီပေါ့เนาะဒိုရီမီဖာဆိုလာတီတူပဲရှိတယ်ဒီတော့အရာပေါ့ဒူဒီမီကာဒူလာတီအဲပြီးရနေဒူဝါနေပြန်စားတယ်ဒါအမြင့်တန်နေပေါ့နော်အဲဒါရောအမြင့်တန်နေပေါ့အဲဒီမှာအားလုံးပေါင်းအရွက်24ဆန်ဒီဒီအရွက်လေးတွေ24ဆန်ပါတယ်ပေါ့နော်24ဆန်ပါတယ်ပြီးတော့ဒီအတန်မှာဒူရင်းမီကာဆိုလာတီ3ဒွဲပေါ့ဒူရင်းမီကာဆိုလာတီဝါဒူရင်းမီကာဆိုလာတီပြီးတော့ဒူရင်းမီကာဆိုလာတီအဲအဲ့မှာမှာသူကဘာပို့ွားလဲဆိုတော့ဒိုရီမီအဲဒိုရီမီ၃လုံးပို့ွားတာပေါ့နော်အဲ့တော့အားလုံးပေါင်း24ဆန်ဖြစ်သွားတာနော်ပြီးတော့သူ့ရဲ့လက်ခတ်ကိုဘာနဲ့ပြုလုပ်လဲဆိုတော့သဘို့ပညာနဲ့အချောတက်လုံးချိန်မှာဘူဒီလေးဘူဒီလေးတက်ထားတယ်ပေါ့နော်ဘူဒီလေးကဟိုဝါကုန်းနဲ့အထက်တက်ပတ်ပြီးတော့ဒီဘာသာအုပ်ထားပြီးတော့အုပ်ထားမှအကောင်းဆုံးလက်ခတ်ကိုကြတာပေါ့နော်အဲတချို့ကတော့ဘုံအစားမှုကိုတုံးတာပေါ့အဲ့ဒါလေးနော်ကျွန်တော်ဒီနေ့အားလေးကိုကျွန်တော်ဟိုသင်ယူထဲမှာပါတဲ့နှလုံးသားကိုလာဆင်ပါဆိုအချင်းလေးကိုကျွန်တော်ပြပြပါနော်ဟုတ်ကဲ့ပThank you.
Thank you.